တော့ဘတ်တီနိုအေးချောင်းလှုပ်ရှားဖြစ်လို့မမီးရဲ့အတွေ့အကြုံလေးတွေကိုဗီဒီယိုတင်ပေးလိုက်ပါတယ်။ဒါကပါဝင်တဲ့ပစ္စည်းနဲ့အချိုးတွေပါ။ US မှာ whole milk ဆိုလို့ရှိရင်နွားနို့ကတော်တော်ကောင်းနေပြီ။ဒီ condensed milk တစ်စိတ်ကိုတော့မမီးမကြိုက်ဘူးရှိလို့သုံးတာ။ဒါကနို့ကိုမလိုက်နေဖြစ်အောင်ကြိုပြီးတော့သိမ်းထားတာ။တကြားထဲမဲ့ဒါကပြောင်းကော်မှုတ်။နွားနို့တွေကိုတကြား40 gram နဲ့နို့စီ100 gram ထည့်ပြီးတော့အလုံးသမသွားအောင်ဖြော်လိုက်တယ်။မမီးကလေလုံနေရင်တဲ့အချိုးတွေကိုမှတ်သွားတာအခုမမီးလုတ်တဲ့အချိုးမှာတကြားက40 gram เนาะအဲ့ဒါအချိုးနည်းနည်းများတယ်မမီးအတွက်ဆိုရင်ပေါ့သူများအတွက်ဆိုရင်တော့မသိဘူးအဲ့ဒါနောက်တစ်ခါလုတ်ရင်တော့20 gram ပဲထည့်ပါမယ်နို့စီကိုလည်း short ထည့်မယ်80 gram ပဲထည့်ပါမယ်မမီးကအချိုးထက်ကိုစိမ့်စိမ့်လေးဖြစ်နေတာကိုပိုကြိုက်တယ်ကော်မှုထည့်မှွေဖို့မိသွားလို့နို့လေးကိုနည်းနည်းပြန်ခတ်ယူပြီးတော့ပြောင်းကော်မှုနဲ့ရောပြီးမှွေတယ်ပြီးလို့ရှိရင်ခုနကအကုန်လုံးရောမှွေထားတဲ့အိုးတွေကိုထည့်ပြီးတော့ရောကြူပေးပါမယ်မီးကိုလေမီဒီယံလောက်မှာပဲထားပြီးတော့စုပွက်လာအောင်တင်မယ်။နည်းနည်းစုလာပြီးဆိုလို့ရှင်မီးအေးအေးလေးနဲ့ဒီကော်ရည်လေးပြစ်လာတဲ့အထိကြိုပေးပါမယ်။အိုးမကတ်သွားအောင်ဂျိုးမတူးသွားအောင်မကြာခဏလဲမှွေပေးနေရမယ်။ဒီနေထားလောက်ပြစ်ပြီးဆိုလို့ရှင်ရင်မီးပိတ်ပြီးတော့အေးခံထားမယ်။အေးခံနေတုန်းကလည်းဟိုမြ мян အေးအောင်ရဲ့နောက်အဖက်ဖက်ကြီးတွေဖြစ်မသွားအောင်ရဲ့မကြာခဏမှွေပေးနေရပါမယ်။ဒါကတော့အသင့်ကြိုထားတဲ့မလိုင်းဖက်လေးတွေရှိလို့ထည့်တာပါမလိုင်းဖက်မရှိဘူးဆိုလို့ရှိရင်ဆန်ဒဝစ်ပေါင်မုန့်တွေတစ်ချက်လုံးမဟုတ်ဘဲနဲ့တဝက်လောက်ကိုဒါလေးနဲ့တုတ်တုတ်ဆင်းပြီးတော့အိနို့ရည်တွေထည့်ဖြော်လိုက်လို့ရှိရင်မလိုင်းဖက်လေးလိုဖြစ်သွားတာပဲဒါကတော့ထောဘက်တီတစ်လုံးကိုကြေမွအောင်ခလောက်ပြီးတော့မှနို့ကြိုထားတာနဲ့ထည့်ပြီးတော့မှွေပေးလိုက်မယ်အားလုံးနှက်ဆက်အောင်မှွေပေးသွားပြီးဆိုလို့ရှိရင်ရေခဲချောင်းလှုပ်တဲ့မိုလေးထဲမှာထည့်ပါမယ်အဲရေခဲချောင်းဆိုတာထက်ရေခဲထုပ်မိုနဲ့ပို့ပြီးတော့တူလိုက်မယ်မိုးရဲ့ထိတ်ကလေးမှာအရစ်ကလေးတစ်ခုရှိတယ်။အဲ့အရစ်ကလေးထိပဲထည့်မယ်။ဘာလို့လဲဆိုတော့ဒီရေခဲတို့ကအေးသွားလို့ရှင်ပွာလာမှာပွာဖို့အတွက်နေရာလေးခြံထားတာပေါ့နော်။အဲ့တော့24နာရီလောက်ထားလိုက်တယ်ရေခဲတစ်တာထဲမှာ။ပြီးလို့ရှင်ရင်ထုတ်ရလွယ်အောင်လို့ဒီပြုံကလေးကိုမိုးလေးကိုအပြင်ကနေရေနဲ့ဆေးလိုက်တယ်။ဒီမိုးလေးကမဆိုးဘူး။မမီးမမိုးတွေအများကြီးဝယ်ပူတယ်။တချို့ရေခဲချောင်းမိုးတွေဆိုလို့ရှင်လေတော်ယုံနဲ့မထွက်ဘူး။ထွက်လာရင်လည်းဒုတ်တန်ကကျွတ်ပြီးတော့မှထွက်လာတယ်။ဒါလေးကဒုတ်တန်လည်းမလိုဘူး။နောက်ထုတ်ရတာလည်းလွယ်တယ်။